အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ့်ဖနက်ကတော့ Fragment Travis Scott Nike Air Jordan 1 Low တို့ collab လုပ်ထားတဲ့ဖနက်ဖြစ်ပါတယ်ဒီဖနက်က sneaker hat တွေနဲ့လူငယ်တွေတော်တော်များများရဲ့ကြားထဲမှာလူကြိုက်များတဲ့ဖနက်တွေဖြစ်သလိုဈေးကလည်းမြန်မာငွေ25သိန်းကနေပြီးတော့30ဝန်းကျင်မှာရှိပါတယ်ဒီဖနက်က August လ23ရက်နေ့2021မှာ release လုပ်ခဲ့တာဖြစ်ပါတယ်retail ဈေးကတော့ရန်18150ဖြစ်ပြီးတော့ဒီဖနက်ကိုတော့ sneaker တန်းကနေပြီးတော့ရန်15000ဝန်းကျင်နဲ့ရောင်းဝယ်ခဲ့တာဖြစ်ပါတယ်ပထမဆုံးထူးခြားချက်ကတော့ဖနက်ရဲ့ဘူးပဲဖြစ်ပါတယ်ဖနက်ဘူးကိုသူကအထူးခြားခြား plastic သားအကြည့်တစ်ထက်နဲ့ဆွတ်ထားပြီးတော့အဲ့ဒီ plastic ပေါ်မှာ Fragment design Nike Carter Chess brand ပုံတွေကိုသူကထည့်ပေးထားပါတယ်ဖနက်ဘူးကိုစင်စွယ်ရောင်နဲ့အပြာရောင်ကိုသုံးထားပါတယ်တွင်းထဲမှာ paper web ကပန်းရောင်ဖြစ်ပြီးတော့ Fragment design Nike Carter Chess brand တွေကို print လုပ်ထားပါတယ်အဲ့တော့နောက်ထပ် paper web တစ်ထပ်ဖြစ်ပါတယ်အနက်ရဲ့အတွင်းဘက် swoosh ကအနက်ရောင်လေသားနဲ့ဖြစ်ပြီးတော့အပြင်ဘက်ဒီ swoosh ကတော့ reverse လုပ်ထားပြီးတော့ cream အရောင်လေသားနဲ့ဖြစ်ပါတယ်အနက်ရဲ့ midsole မှာတော့ Fragment နဲ့ collab လုပ်တဲ့ဖနက်တွေမှာတွေ့နေကြပုံစံအတိုင်း series နံပါတ်နဲ့ကုန်းနံပါတ်တွေကိုထည့်ထားပါတယ်ဖနက်မှာ lace အနေနဲ့၄မျိုးပါပြီးတော့ cream color ပန်းရောင်အနက်ရောင်နဲ့အပြာရောင် lace တွေဖြစ်ပါတယ်အနက်ရောင်ဆိုးရှိတဲ့ဘက်မှာ Carter Chess brand logo ကို reflected အနေနဲ့ထည့်ထားပါတယ်။ midsole ကတော့ cream color ဖြစ်ပြီးတော့အောက်ဆိုးကတော့ military blue color ဖြစ်ပါတယ်။ဖနက်ဟီးရဲ့ဘယ်ညာမှာ Carter Chess နဲ့ Nike wing logo ကိုထည့်ထားပြီးတော့ဘယ်ဘက်မှာ Carter Chess ရဲ့ smiley face logo ကိုထည့်ထားပြီးတော့ညာဘက်မှာကတော့ double lightning bolt logo ကိုထည့်ထားပါတယ်Carter Chess logo ကိုညာဘက်ဖနက်ရှာရဲ့အပေါ်ဘက်ဘေးနားလေးမှာထည့်ထားပြီးတော့ Fragment design ကိုလည်းဘယ်ဘက်ဖနက်ရှာရဲ့ဘေးဘက်အပေါ်လေးမှာထည့်ထားပါတယ်
ဒီဖိနက်က Travis Scott နဲ့ Fragment တို့ပါနေတဲ့အတွက်ကိုလူကြိုက်များပြီးတော့ resale high နေရခြင်းဖြစ်ပါတယ်နောက်တစ်ခုက material ဘိုင်းတွေမှာလည်းလုံးဝပြောစရာမလိုအောင် high quality တွေကိုပဲသုံးထားပြီးတော့ဖိနက်ကိုကြည့်ရတာ premium ဆန်ပါတယ်မိုက်ပါတယ် okay အားလုံးကိုကျေးဇူးတင်ပါတယ်